အော်မြန်မာ ယခုရှိမဲ့မတင်ကစားတော့ ဗီဘက် profile မော်ဒဖိုင်ယာ အသုံးပြုပုံဖြစ်ပါတယ် လေ့လာကြအောင် ဒါတော့ရှေ့လိုက်နေပါ ရှေ့လိုက်ဟို select လုပ်ပါပြီ ဗီဘက် profile မော်ဒဖိုင်ယာ ကိုယူရပါတယ် ပစ် program ကိုယူပြီးတော့ start ရှေ့လိုက်လေး ကို select လုပ်တာနဲ့ ထွက်မြင်နိုင်ပါမယ် attribute လေးကိုထည့်ယူလိုက်ပါပြီ ဘော်ဒါကိုယူပြီးတော့ clip and wall လေးကို cabinet ပေးလိုက်ပါပြီ နောက်တစ်ခုပါ နောက်တစ်ခု ရှေ့လိုက် အောင်လည်း view program ကိုထည့်ပါပြီ ရှေ့ အတိုင်းပါပဲ attribute ကိုယူပါပြီ ဘော်ဒါနဲ့ clip and wall ကိုဆက်လုပ်ပြီးတော့ cabinet ပေးလိုက်ပါပြီ ပြန်ဖြုတ်ပါတယ်နောက်တစ်ခါတော့အနီအောင်ရှေ့လိုက်မှာဖြုတ်နေမှာပဲဘီယူပရိုဂရမ်ကိုယူပါတယ်အထက်ကွင်းလေးကိုယူခါမှာဒီလိုဖြစ်လာပါတယ်အဒီစတန်ကိုဖြောက်ပြီးရှိပါတယ်ဒါဆိုရင်တော့ရှေ့လိုင်းအောင်ဖြောက်ဆုံးဖြစ်တာကိုတွေ့မြင်မှာပါ နောက်ထပ်တခြားရှေ့လိုင်းတွေကိုလည်းယူရှေ့ကြည့်ပါတယ်ဒါဆိုကြပါပြီနော်